ဒီတစ်ပတ်မှာတော့စင်ကာပူနိုင်ငံမှာဆင်းလုံးခံရပြီးတော့ကိုရိုင်းမောင်းနဲ့အသုံးပြုနေတဲ့လက်ဆက်ကားအကြောင်းကိုတင်ပြပေးခြင်းပါတယ် Blue SC ဆိုပြီးတော့အမည်ပေးထားတဲ့ဒီလက်ဆက်ကားတွေကိုစင်ကာပူနိုင်ငံမှာဒီဇင်ဘာလ2018ခုနှစ်ကတည်းကစတင်ပြီးတော့အသုံးပြုလာကြပါတယ်ပုဂ္ဂလိကကုမ္ပဏီဖြစ်တဲ့Goldbell Group Company Private Limited ကနေပြီးတော့အစိုးရကွန်မရှင်နဲ့ပူးပေါင်းဆောင်ရွက်ခဲ့ပါတယ်။ဒီလက်ဆက်ကားကိုစတင်နှိုင်းယမ်းပြီးအသုံးပြုဖို့ဆိုရင်ပထမဆုံး SC Blue Car ရဲ့ website ထဲကနေပြီးတော့ Blue SG ဆိုတဲ့ app ကိုဖုန်းထဲကိုဒေါင်းထားဖို့လိုပါလိမ့်မယ်။ဖုန်းထဲကိုဒေါင်းပြီးရင်တော့ member ဝင်ရမယ်။ပြီးရင် register လုပ်ရပါမယ်။ Blue SG account ကိုဖွင့်ရပါမယ်။အဲ့တော့ member လည်းဝင်ရင်နှမျိုးရှိပါတယ်။YouTube basic နဲ့ premium ဖြစ်ပါတယ်အဲ့တော့ basic ကတစ်လကိုစင်ကာပူဒေါ်လာ8ဒေါ်လာကျမှာဖြစ်ပြီးတော့ premium ကတော့တစ်လကိုစင်ကာပူဒေါ်လာ18ကျမှာဖြစ်ပါတယ် premium ဝင်တော့55မိနစ်အခမဲ့3ဆော့ခွင့်ရှိပါတယ် basic ကအသုံးပြုကတော့10မိနစ်ကို 3.36 စင်ကာပူဒေါ်လာနဲ့တစ်နာရီ 21.63 စင်ကာပူဒေါ်လာကျတဲ့မှာဖြစ်ပါတယ်ဒီ blue sg 8ကအာယူမောင်းနေမှုအတွက်ဘာတွေလိုရမလဲတကြည့်ကြအောင်ပါနံပါတ်1ရေမောင်းမဲ့သူကအသက်20ပြည့်ရပါမယ်နောက်နံပါတ်2ရေမောင်း license driving license လက်ဝယ်ရှိပြီးတော့အနည်းဆုံးရေမောင်းတဲ့တစ်နှစ်ရှိရပါမယ်နံပါတ်3 credit card ဒါမှမဟုတ် debit card bank card ရှိဖို့လိုအပ်ပါမယ်နံပါတ်4 online register လုပ်ပြီးလျှောက်ထားရယူတဲ့ blue sg card ဒါမှမဟုတ် check set ထားတဲ့ ez link card ဆိုတာလိုအပ်ပါလိမ့်မယ်အဲ့တော့ ez link card ဆိုတာက mrt lrt bus card တွေစီးတဲ့အခါမှာလူတိုင်းသုံးပြကြတဲ့ပတ်စံကတ်ကိုစုလိုပါတယ်လေးစကားကိုဘယ်လိုရယူရမလဲ charge point လို့ခေါ်တဲ့ကားကိုအသွင်းပေးနေတဲ့လက်ဆက်အသွင်းတိုင်ရှိတဲ့နေရာမှာကားကိုသွားယူရပါမယ် charge point ဘာမှရှိတယ်ဆိုတာကတော့ဖုန်းထဲမှာသွင်းထားတဲ့ blue sg application ကနေရှာပြီးတော့ကိုယ်နဲ့နေတဲ့နေရာက charge point မှာရပ်ထားတဲ့ကားကိုရယူသုံးဆွဲရမှာဖြစ်ပါတယ်ဖုန်းထဲ application မှာ charge point လို့ခေါ်တဲ့အသွင်းတိုင်ရှိတဲ့နေရာကိုခုလိုအတိအကျပြသပေးထားပါလိမ့်မယ်အဲ့တော့ကိုနဲ့အနီစုံလက်ဆက်အာသွန်းတိုင်ရှိတဲ့နေရာကိုသွားပါမယ်။အာသွန်းတိုင်မှာကားရှင်းမရှိဆိုတာကိုလည်းပဲ Blue SG app ကနေပြီးတော့ပဲသိရှိနိုင်ပါလေ။လိုရာခရီးကိုရောက်အောင်သွားပြီးတော့ပြန်ပြီးတော့ကားကိုထားမယ်ဆိုလို့ရှိရင်လည်း app ကနေပဲကိုယ့်ရဲ့အနီးစပ်ဆုံးရှိတဲ့ charge point ပေါ့နော်။အာသွန်းတိုင်ရှိတဲ့နေရာကိုရှာဖွေပြီးတော့ကားကိုပြန်ထားပြီးတော့ plug ကိုထိုးခဲ့ရမှာဖြစ်ပါတယ်။အသွင်းတို့ကိုပြန်ချိတ်ဆက်ပေးပြီးတာနဲ့အသွင်းတိုင်ရဲ့ screen မှာပဲဖြစ်ဖြစ်သို့မဟုတ် app ကနေပဲဖြစ်ဖြစ်ကြာချိန်နဲ့ကြာတဲ့ငွေကိုဘဏ်ကဒါမှမဟုတ်မိမိရဲ့ ez link ကနေပြီးတော့တွက်ချက်ဖြတ်တောက်ယူမှာဖြစ်ပါလေ။လက်စက်ကငားရန်သုံးဆွဲနိုင်မဲ့တီနီယာများကိုတော့2021ခုနှစ်မှာ380ကျော်ကနေစတင်ပြီးတော့အခု2022ခုမှာ1000ကျော်အထိရာထားပြီးတော့တည်ဆောက်နေတာကိုတွေ့ရပါလေ။နိုင်ရန်သုံးဆွဲနိုင်မဲ့ဝန်ဆောင်မှုတွေကိုလည်းပဲတစ်ပတ်ကို9ရက်တစ်ရက်ကို24နာရီအချိန်ပြည့်24နာရီနိုင်ရန်ပြီးတော့သုံးဆွဲနိုင်ပါလေဒီ application တုံးပြီးတော့စိတ်ကြိုက်နိုင်ရန်ပြီးတော့အသုံးပြုနိုင်ပါလေဘယ်လိုနိုင်ရန်ပြီးအသုံးပြုရမလဲဆိုတဲ့ကိစ္စအသေးစိတ်ကိုလည်းပဲသူရဲ့ Blue SG website မှာအသေးစိတ်ဖော်ပြထားပါလေ YouTube မှာလည်းပဲ Blue SG Singapore လက်စကားများအကြောင်းကိုတော်တော်များများဖော်ပြထားတာတွေ့ရမှာဖြစ်ပါလေလက်စကားမှာထိုင်ကုန်လေးကိုနဲ့ပစ္စည်းထားဖို့နောက်ခံအကျယ်လဲပါပါတယ်။ကားမှာ GPS စနစ်လည်းတပ်ဆင်ထားပြီးတော့ရေပုံနဲ့တကွလမ်းကြောင်းရှာပြီးမောင်းနေနိုင်ပါတယ်။ရှင်းတဲ့လမ်းကိုလည်းလမ်းညွှန်ပေးပါတယ်။ထိခိုက်မှု accident ဖြစ်ရင်လည်းတတ်တာအောင် airbag စနစ်ပါပါတယ်။လျှက်စကားမှုလို့ကားဆက်တန်းကား engine ဆက်တန်းလုံးဝမကြားပါဘူး။တရားရာခိုင်နှုန်းအသွင်းထားရင်200ကီလိုမီတာအထက်ကိုမောင်းနေနိုင်ပါတယ်။အဲ့တော့ဒီကားအသုံးပြုရတဲ့ထူးခြားချက်ကတော့လေထုညံ့ညမ်းမှုလုံးဝမရှိပါဘူး။ဒီကိုလည်းကာဗွန်နိုင်အောက်ဆိုက်ဓာတ်တွေလည်းမထုတ်လွတ်ပါဘူးအဲ့တော့ဓာတ်ဆီမထဲရလို့စီဘူးလည်းမကုန်ပါဘူးစီအတွက်လည်းခေါင်းမစားတော့ပါဘူးအဲ့တော့အမကန်တည်တံ့ထားเสียမလို့တလို့နေရာတော်များများမှာလည်းပဲလက်ဆက်အားသွင်းနိုင်တဲ့ကားပါကင်တွေထားပေးထားလို့ကားပါကင်ကလည်းတည်ကြကုန်ကြเสียမလို့ပါဘူးအဲ့တော့ကားလည်းပဲနေရာတော်များများမှာရပ်ထားနိုင်ပါတယ်အဲ့တော့မြို့ထဲဈေးထဲတိုက်ခန်းပါကင်တွေထဲမှာနေရာကောင်းကောင်းတော်များများကိုပါကင်လုပ်ပေးထားပါတယ်အဲ့တော့သူ့ရဲ့ပါကင်ထဲမှာအခြားကားတွေလည်းဝင်ရလို့မရဘူးသူ့ကိုတည်တံ့နေရာပေးထားပါတယ်တဘာဝပတ်ဝန်းကျင်ထိမ့်သိမ့်လိုတဲ့တိုင်းပြည်နဲ့ပြည့်ပြည့်များစွာရင်စုဆောင်းလိုတဲ့တိုင်းပြည်နောက်တစ်ခါလက်စစ်တအားကိုတွန်းတွန်းကြဲကြဲအသုံးပြုပြီးတော့ရင်လောင်စာဆီချွေတဲ့တိုင်းပြည်တွေမှာဘယ်လိုမျိုးလက်စစ်ကားများကိုဦးစားပေးထုတ်လုပ်ပြီးတော့ရင်နိုင်ငံနဲ့ဝန်ဆောင်မှုတွေနောက်ကိုယ်ပိုင်ကားတွေရောင်းချနိုင်အောင်လည်းကျွန်တော်တို့သတင်းများအရသိရှိနိုင်ပါတယ်
ကိုယ်ပိုင်ကားကိုဝယ်ယူစရာလည်းမလိုနောက်တစ်ခါကိုယ့်ရဲ့ကိုယ်ပိုင်ကားပါကင်လည်းထားစရာမလိုပဲနဲ့လွယ်လင့်တကူဖိုင်ရန်သုံးဆွဲနိုင်တဲ့ဒီလက်ဆက်ကားလေးပေါ်လာဟာသုံးဆွဲသူအကြိုက်ဖြစ်နေတာကိုလည်းတွေ့ရှိရပါတယ်လိုရာခီးကိုအသုံးပြုပြီးတော့ရင်ကျွန်တော်နောက်ဆုံး touch point မှာလက်ဆက်အသွင်းတိုင်းမှာကားပြန်ထားတဲ့အလုပ်ကလည်းတချို့အတွက်ကတိလန္ဒနိုင်ငံကြီးတော့ရှိပါတယ်ဒီလိုလုံလောက်စီတွေခေါင်ခိုက်နေတဲ့ချိန်မှာတိတ်ပုတ်ဆောင်ရွက်အတွက်စိတ်ချင်းချင်းနဲ့ဝန်ဆောင်မှုပေးနေကြတဲ့အဖွဲ့အစည်းတွေကိုပြိုဆိုရမှာပဲလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီတစ်ပတ်တော့စင်ကူနိုင်ငံမှာကျင့်သုံးနေတဲ့ကိုယ်တိုင်မောင်းယူနိုင်တဲ့ Blue SG စင်ကာပူနဲ့စစ်သားအကြောင်းကိုဘုဒ္ဓအနေနဲ့တင်ပြပေးခြင်းဖြစ်ပါတယ်အဲတော့ဒီဗီဒီယိုလေးကိုနှစ်သက်လိုက်မယ်လို့ပြောလိုက်ပါတယ်အဲတော့နှစ်သက်ရင်ဖြင့် Like Share Comment တွေလုပ်ပြီးတော့အားပေးကြကြဖို့မေတ္တာရက်ခံနေပါတယ်ပြီးတော့ Gang Gang Knowledge Sharing ကိုလည်းပဲ Subscribe မလုပ်ရသေးတဲ့မိတ်ဆွေများ Subscribe လုပ်ပြီးတော့အားပေးကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံတွေ့ကြပါစို့အားလုံးကျေးဇူးတင်ပါတယ်